โอเคป่ะโหลเลยโหเฟซบุ๊กมาတော့จอติน่าเอ่อจีบีเอวิดีโอจีบีดาวิดาเมื่อกี้อ่ะเนี่ยวิดีโอเนาะဟုတ်အခုဒီ let's go စီးတင်ဘန်ကောက်ไทยแลนด်ဒါနောက်ဆုံးနေပါကျွန်တော်အခုနေဦးတော့ပါတော့ပဲပြည်သက်ကြီးအားလုံးသက်ခဲ့ပါခင်ဗျာ let's go
有新鮮的名字呢，其實是你不是開發的。當然你下單了，就進了。你有看到？不是，就比如說你的感覺比較好啊嘛。小月姬。請問咩啊？給，如何的啊？ บางกอกမျိုးရဲ့လက်ပတ်ဆရာကောင်းတဲ့နေရာမျိုးစုံကိုလည်းရောက်ဖြစ်ခဲ့ကြပါတယ်မျိုးရဲ့ညာဘက်အလှအမျိုးကိုခန်းစားစေနိုင်တဲ့အရှတစ်ဆိုတဲ့နေရာလေးရလေဘန်ကောက်တမျိုးလုံးရဲ့ညာအလှအမျိုးကိုအပြည့်အဝခန်းစားနိုင်တဲ့နေရာလေးတစ်ခုပါ ကိုဖွဲ့သားများကတော့အရှတစ်မှာသူတို့အားလုံးပျော်ရွှင်ခဲ့ကြပါတယ်လို့ပြောပါတယ်။အားလုံးပျော်ရွှင်စွာနဲ့ကစားစရာတွေမျိုးစုံရှိတဲ့လူငယ်တွေအကြိုက်တွေ့စေမဲ့ Dream War မှာလည်း Let's Go ဖွဲ့သားများအားလုံးဂိမ်းများကိုပျော်ရွှင်စွာကစားရင်းနဲ့ဖြတ်တန်းခဲ့ကြပါတယ်။ ကောင်းလို့ပေါ့နော်အဲပြီးတော့ကောင်းတဲ့နည်းနည်းမှုတယ်အဲပြောလို့ရရကောင်းမှာအဲ့ဒီပေါ့သိလို့ရှားတဲ့ကောင်းတဲ့ခံစားချက်မျိုးကြိုက်တဲ့လူတွေဆိုရင်တော့အဲ့ဒါနဲ့အသိပေးပါတယ်ပြောပြရိုက်ပါအဲကျွန်တော်တို့ဘယ်လိုကူစားဝရောက်ပါပြီ ကျောစီရချမ်းလဲအဖေရလဲအေးလေးလေးညနာကြီးတော့လေရေခဲနေတယ်ပလန်ဘန်ကောက်ရောက်လို့ကစားကွင်းသွားခြင်းနဲ့သူများအတွက်တော့ကောင်းမွန်တဲ့ခီးစစ်တစ်ခုပါလို့ပြောချင်ပါတယ်ပထမတစ်ခေါက်စီရဲ့ငပလီယာတင်မောင်ရဲ့နာမည်ကငပလီ Princess ပါ ခုဖီးရမယ်တင်မောင်းနာမည်ကချောက်ဖရာ Princess ဒီတင်မောင်းကသုံးစီးပူးလာတယ်အဲ့ပူးလာရတဲ့မှာမှာကျွန်တော်ဟိုးဘတ်စုံစုံတင်မောင်းဦးအဲ့တင်မောင်းရဲ့တရားနေဖြတ်သွားတယ်ဆန်ဒီဖြုံးပြန်လာတဲ့အပေါ်တက်ကိုကြောင်းပြီးခိုင်းခိုင်းရပါပြီကိုရဲ့တရားကြီးဖြစ်သွားပြီမြစ်တရှောင်းညာဘက်အလှအပါများကိုခံစားရင် Tomorrow.
ဒါပြင်ဒီဟို Bluetooth ပေါ်မှာနည်းစားရတာလေးလုတ်ဖြစ်အောင်လုတ်ကြည့်ပါလို့မိုက်ပါတယ်